ဟုတ်ကြာကျွန်တော်တို့စားမှာတော့ကျွန်တော်တို့ဒါအဇာစပီးပေါ့နော်အရင်တော့ကျွန်တော်တို့အဇာစပီး2ပေါ့နော်ဒါရလို့လွန်းတဲ့ဂျူတူကိုကျွန်တော်တို့ရန်ကုန်ကနေစမ်းတာဖြစ်ပါတယ်ဗျရန်ကုန်ကနေစမ်းတာတော့ဒီရာသီပုံမှန်ဆိုရင်တော့ဒီမိုးရာသီဆိုရင်တော့စီကနယ်ကျမယ်ဆောင်းရာသီဆိုရင်တော့စီကနယ်အကောင်းဆုံးဖြစ်မယ်အဲ့အားမျိုးလေးရှိတယ်ဗျဒါကတော့ဘာနဲ့စမ်းတာလဲဆိုတော့ကျွန်တော်ဟောပေါ့နော်အဲ GT Media 4K နဲ့ Mass ပေါ့နော် Mass IK နဲ့စမ်းတာဟုတ်တော်တော်များတော့ဘာဖြစ်ဖြစ်ဒါ scan နဲ့ပွင့်လို့ IGS နဲ့ပွင့်တယ်ပြီးရင်တော်တော်များ CC scan တွေဘာတွေနဲ့ပွင့်တယ်ပြီးရင်ဒီ mask တော့ဘာနဲ့ပွင့်တယ်ဗျအားတော့ခုနောက်ပိုင်းကဒီ HBO တို့ဒီ Cinemas တို့အဲ Sony Pictures တို့ Hit Movie ဘာညာလာတဲ့တတ5တတ2.64 second နဲ့ရတော့လောလောဆယ်ရတော့အကောင်းဆုံးဖြစ်သွားမယ်ဗျအကောင်းဆုံးဖြစ်သွားမယ်။ဒါကိုတေချာကြည့်ချင်တယ်ဆိုရင်ခုနပြောလိုပဲ menu ဖွင့်မယ် installation ကိုတွားမယ်။ installation မှာ antenna set တည်ကျွန်တော်ကတော့ဒီရန်ကုန်မှာတော့ကျွန်တော်နေရာနေသားနဲ့ကတော့အခုချိန်ဒီကျွန်တော်ဟာ HD ကတော့အဆင်မပြေပါဘူးဗျ။ဒါပေမဲ့အရင်တော့ကတော့ရပူးလဲဆိုတော့နောက်တစ်ချိန်တော့ရနိုင်တာပေါ့နော်။ဒါကျွန်တော်တို့ဒါဆန်းထားတဲ့ဟာတွေပါ။အဲဒါကဒီကျွန်တော်ဒီအားလုံးကဒီ HD ဒီတော့ HD ပဲလက်တီးတဲ့လာလာကြီးတခုကတော့အဆင်မပြေဆုံးပေါ့။ကျွန်내 frequency တော်တော်များတော့မိတယ်ဗျဟိုတွေရတဲ့အဓိကဘူးဖြစ်တယ်လဲဆိုတော့ဒါဝါနာပါလို့ပေါ့နော်ဒါဆန်းသားရလေးအာဒီလုံးဝ HDTV ကတော့လုံးဝတော်တော်ခတ်သွားတာပေါ့အဲ့လိုဖြစ်နေတယ်အဲကျွန်တော်လေးရတတိ593တို့တတိ59အားလေးပေါ့တတိ630အဲအားလေးပါလေးတော်တော်များများလေးအဆင်ပြေပါလေဗျအဲကျွန်တော်ကတော့ဒါမျှဝေပေးတာပါဘာဖြစ်ဘန်ကြီးရှိရဲ့လူပိုင်ညာဆိုလဲစမ်းလို့ရအောင်ပေါ့နော်ဘာဖြစ်ဒါရုပ်ထွက်လဲကောင်းတယ်ကြည်လဲကြည်တယ်အဲအားမျိုးလေးအဲမြန်မာနိုင်ငံဒီဒီတင်းနာဤတိုင်းရခိုင်ပြည်နယ်တို့ပေါ့လို့ပို့ပြီးလွယ်လွယ်ကူကူဖမ်းလို့ရတယ်ဗျပုံမှန်တော့ဒီရန်ကုန်တိုင်းအဲနေရာမှာတော့အနည်းဆုံး 2.2 1.8 အဲ့လိုမျိုးဘန်းလေးတွေတော့လိုရပြအဓိကအနောက်ဘက်ကိုနေရာရှင်းဖို့လည်းလိုရပြအဲ့အမျိုးလေးတွေတော့ရှိတယ်ကျွန်တော်ကတော့ဒါဟိုဘယ်လိုပြောမလဲအကုန်လုံးသိအောင်ကျွန်တော်မျှဝေပြလိုက်တဲ့သဘောပဲဗျဟုတ်အဲ့ဒီဒါတော့ကြည်ရဖမ်းလို့ရတဲ့ဂျိုးစုတစ်ခုဖြစ်တဲ့အတွက်ဟိုပါလေးဖြစ်ဆုံးပဲဗျဒါရာသီဥတုပေါ်မူတည်တယ်ဗျရာသီဥတုပေါ်မူတည်တဲ့ခါကျတော့ဒီကောင်လေးကတော့နည်းနည်းစိတ်ကနေပါပါတယ်ဗျတိတိ630ကျွန်တော်ကတော့အဆင်ပြေတယ်အဲ့အမျိုးလေးကျွန်တော်ကတော့တည့်ကြည့်စရာမလိုအဲ့တော့ကျွန်တော်တို့ဒါအကုန်လုံးကြည့်နေကြဆိုတော့ဒါအဆင်ပြေပါတယ်ကြ။အာမိတ်ဆွေတို့လည်းတကယ်လို့စမ်းချင်တယ်မှဆိုလဲစမ်းလို့ရအောင်ကျွန်တော်မျှဝေပေးတာဖြစ်ပါတယ်။ဟုတ်ကျေးဇူးတင်ပါတယ်ကြ။ကျေးဇူးတဲ့ပရိသတ်တွေအားလုံး